ကျွန်တော်တရုတ်စားတောက်ဆိုင်တွေသွားရင်အများနဲ့မစားရရှိတဲ့ကြက်ချိုချင်းကျော်ကိုကြော်ကြည့်မယ်နော်ကျွန်တော်ကြက်ပေါင်သားကိုသုံးပါတယ်ဝက်သားသုံးချင်ရင်လည်းသုံးလို့ရပါတယ်ကြက်သားတွေကိုစားငရုတ်ကောင်းမုံ black pepper ဂါလစ်ပေါင်ဒါတို့နဲ့နဲ့ထားပါမယ်တကယ်လို့ဂါလစ်ပေါင်ဒါမရှိဘူးဆိုရင်ကြက်သွန်ပြူတွေကိုထောင်းပြီးတော့ထည့်လို့ရပါတယ်ခဏလောက်နှက်ပြီးသွားရင်ကျွန်တော်တို့ကြက်သားတွေကိုကြက်ဥတစ်လုံးဖောက်ပြီးထည့်ပါမယ်ကြက်သားတွေကိုကျွန်တော်တမ်ပူရာ flower အကြော်မုံနဲ့လူပြီးတော့ကြော်ပါပါတကယ်လို့အကြော်မုံမရှိဘူးဆိုရင်ဂျုံမုံနဲ့အစားထိုးပြီးကြော်လို့ရပါတယ်ကျွန်တော်ဒီကြက်သားတွေကိုဒီအကြော်မုံနဲ့ပေါ့နော်လုံးဝဖုံးသွားအောင်ထိနေပေးပါမယ်အဲဒါကြောင့်မလို့ရေလိုရင်လိုသလိုထည့်ပေးလို့ရပါတယ်ပြီးရင်အကြော်မုံတွေကိုလည်းလိုရင်လိုသလောက်ထည့်ပေးလို့ရပါတယ်ဒီလိုနေထားတော့ရပြီဆိုရင်တော်ပါပြီပြီးရင်ကျွန်တော်တို့စီပူထဲမှာတခုချင်းစီထည့်ကြော်ပါမယ်မီဒီယံဟီလောက်နဲ့ပဲကြော်ပါပဒီရွက်အနေနဲ့ကျွန်တော်ဘရိုကိုလီထည့်တယ်၊မြို့ပွားတစ်ခုထည့်တယ်၊ပြီးတော့ခါချက်ဥအနီထည့်ပါတယ်။ချားထည့်ခြင်းရင်ထည့်လို့ရတဲ့အသီးရွက်တွေကတော့ဘန်ကော်ဘီတို့ပြီးရဘေဘီကွန်ပေါ့နော်။ပြောင်မှုသေးသေးလေးတွေတို့ထည့်လို့ရပါတယ်။
ကျွန်တော်တို့ချိုးချင်းကြောအတွက် sauce ဖြော်ရပါမယ်။ sauce ဖြော်ဖို့အတွက်ကျွန်တော်ကတော့ sweet chili sauce ကိုသုံးထားပါတယ်။ကျွန်တော်စီမှာကက်ချပ်မရှိလို့ပါ။တကယ်လို့ကက်ချပ်ရှိတယ်ဆိုရင်ကက်ချပ်သုံးလို့ရပါတယ်။ကျွန်တော်ရှာလကာရီနည်းနည်းထည့်ပါတယ်။ကျွန်တော်သုံးတဲ့ရှာလကာရီက apple cider vinegar ပါ။ဘာရှာလကာရီမဆိုရပါတယ်။တကယ်လို့ရှာလကာရီမရှိဘူးဆိုရင်လည်းသမရာရီညစ်ပြီးတော့ထည့်လို့ရပါတယ်။ပြီးရင်ကျွန်တော်သကြားနည်းနည်းထည့်ပါမယ်။စားထည့်ပါမယ်။ပြောင်းမှုမုံကွန်စတတ်တစ်စွန်းလောက်ထည့်ပါမယ်ပြီးရင်ကျွန်တော်ရေရောပြီးတော့သမအောင်မွေပေးထားပါမယ်အားလုံးပြင်ဆင်ပြီးသွားပြီမို့ကျွန်တော်တို့စကြော်လို့ရပါပြီစီပူလာရင်ကြက်သွန်နီနဲ့ကြက်သွန်ပြူကိုအရင်ဆုံးထည့်ကျော်ပါမယ်ကြက်သွန်နီတွေပျော့လာပြီဆိုရင်ကျွန်တော်တို့ခုနလီးထားတဲ့အသီးရွက်တွေထည့်ကျော်ပါမယ်။ဒီအသီးရွက်တွေကဒီတိုင်းအစိမ်းကလေးစားလို့ရတဲ့အသီးရွက်တွေမို့လို့ကျွန်တော်တို့အကြာကြီးကျော်စရာမလိုပါဘူး။ပြီးတော့တရုတ်ဟင်းတွေချက်တဲ့ဆိုရင်အသီးရွက်တွေကစိမ်းစိမ်းလေးတွေကျွတ်ကျွတ်လေးတွေဖြစ်နေမှစားကောင်းပါတယ်။ပျော့ပြဲသွားအောင်ကျော်လိုက်ပြီဆိုရင်သိပ်ပြီးတော့စားလို့မကောင်းပါဘူး။ခရူးစီထည့်ပါမယ်။ခဏကကြော်ထားတဲ့အသားလေးကိုထည့်ပါမယ်ခဏဖြော်ထားတဲ့ sauce တွေလောင်းထည့်ပါမယ်ပြီးရင် sauce တွေနဲ့အသားတွေနဲ့ဟင်းသီးရင်းရွက်တွေကိုတမအောင်မွေပေးပြီးရင်ရပါပြီ။ဘာလို့လဲဆိုတော့အားလုံးကကြက်နေအောင်ကြော်ပြီးသားမို့လို့ပါ။အဆောရင်အရန်စားလို့ကောင်းတဲ့ကြက်ချိုချင်တစ်ခွက်ရပါပြီ။ကျွန်တော်ကတော့ကြက်ချိုချင်ကိုအရန်ကြိုက်တဲ့အတွက်ဘာဟင်းမှမလိုပဲနဲ့ထမင်းဖြူနဲ့ပဲဒီတိုင်းစားလိုက်ပါလေ။တကယ်လို့ကိုကအရန်စိတ်ရှည်တဲ့သူဆိုရင်အသီးရွက်တွေတဲကိုနနသီးတွေလီးထည့်လို့ရပါတယ်။နနသီးပါရင်ပို့ပြီးတော့စားလို့ကောင်းပါတယ်။ကျွန်တော်ကနနသီးတွေခွာမှလီးရမှစိတ်မရှည်လို့ပါ။ကျွန်တော်ရဲ့ဗီဒီယိုတွေကိုသဘောကျရင်ဗီဒီယိုအောက်ကလက်မထောင်နေတဲ့ like ကလုတ်လေးကိုနှိပ်ပေးပါနော်။ပြီးရင် comment တွေလည်းခြံထားခဲ့ပေးပါဦး။
channel subscribe လုပ်ထားတဲ့ရင် subscribe လုပ်ထားပေးပါ. video အသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်.